Hello အားလုံးမင်္ဂလာပါဒီနေ့ကတော့ English မြန်မာ Thai ရဲ့ basic words တွေကိုနည်းနည်းပြောပြသွားမှာဖြစ်ပါတယ်ရှင် Hello မင်္ဂလာပါสวัสดีค่ะမင်္ဂလေးဆိုရင်สวัสดีค่ะယောက်ျားလေးဆိုရင်สวัสดีครับနေကောင်းလားဆိုရင်မြန်မာလိုနေကောင်းလားဆိုရင်အင်္ဂလိပ်လိုကြတော့ How are you Thai လိုကြတော့สบายดีไหมสบายดีไหม I am fine สบายดีสบายดีကောင်းပါတယ်နေကောင်းပါတယ် Thank you ขอบคุณขอบคุณค่ะขอบคุณครับ Thank you ขอบคุณကျေးဇူးတင်ပါတယ် Sorry ขอโทษ Sorry ขอโทษတောင်းပန်ပါတယ် How much เท่าไหร่ How much เท่าไหร่ဘယ်လောက်လဲဈေးဘယ်လောက်လဲပစ္စည်းတစ်ခုခုရဲ့ဈေးမေးခြင်းနဲ့တယောက်ယောက်ရဲ့အသက်မေးခြင်းနဲ့ဆိုရင် How much ဆိုရင်အင်္ဂလိပ်လို Thai လိုဆိုရင်เท่าไหร่မြန်မာလိုဆိုရင်ဘယ်လောက်လဲ Not spicy အဆက်မယူဘူးไม่เผ็ด Not spicy ไม่เผ็ดအဆက်မယူဘူးเอาไม่เผ็ดဆိုရင်အရှော့နည်းနည်းအဆက်မယူဘူးပေါ့နော်เผ็ดน้อยဆိုရင်ကျတော့အဆက်နည်းနည်းပဲယူမယ် I don't understand ไม่เข้าใจ I don't understand ไม่เข้าใจဆိုရင်နားမလည်ဘူး You are welcome ကြိုဆိုပါတယ် You are welcome ကြိုဆိုပါတယ် Can you help me คุณช่วยฉันได้ไหมคุณช่วยฉันได้ไหม Can you help me คุณช่วยฉันได้ไหมကူညီလို့ရလားကျမကိုကူညီလို့ရလားဆိုပြီးမေးခြင်းနဲ့ဆိုရင်คุณช่วยฉันได้ไหม What time is it What time is it ตอนนี้เวลาเท่าไหร่ခုဘယ်ချိန်ရှိပြီလဲဘယ်နှစ်နာရီထိုးပြီလဲလို့မေးခြင်းနဲ့ဆိုရင်တော့ตอนนี้เวลาอะไรเวลาเท่าไหร่ဆိုရင်ဘယ်ချိန်ရှိပြီလဲဘယ်နှစ်နာရီထိုးပြီလဲအင်္ဂလိပ်လိုကြတော့ What time it is Goodbye Goodbye ပြန်တော့မယ် Goodbye ပြန်တော့မယ်